အဲ့တော့ဆရာတို့ rationalize လုပ်တဲ့အကြောင်းဆရာတို့မပြောခင်ပေါ့နော်အခုဒါလေးတစ်ခုလောက်ကြည့်အောင်ပေးထားတဲ့ပု္ပ္ပစာကိုဆရာတို့ limit ပုံစံရေးမယ်ကဲရေးပြကြည့်ပါအောင် limit ခဏလေးဟာမှားလို့ဖြစ်သေးငါစပြီးတော့ပွဲဥတော့ကစမှားတော့ limit ပြောပြကြည့်ပါလား h tends to 1 f of h equal to square root of equal to ဟာလား limit square h tends to 1 H tends to 1 ဗာလဲ square root of h plus 3 minus square root of 5 minus h minus 1အမြဲတမ်းပြောထားတယ်နော် limit ပု္ပ္ပစာတွဲရင်လောက်ရမယ့်အလုပ်ပါလဲနံပါတ်1 substitute substitute ဟုတ်တယ်ဘာလုပ်ရမလဲအစားထိုးရမယ်ထိုးကြည့်လိုက်ပါအစားထိုးကြည့်ပါအစားထိုးကြည့်ပါစိတ်ထဲမှာအစားထိုးကြည့်လိုက်type 4ရဲ့ number 1ပေါ့ကွယ်နော် 0 by 1ဘယ်လိုလုပ်0 by 1ဖြစ်တာတေချာလက်အစားထိုးကြည့် 0 by 0 0 by 0 0 by 0ဒီပါလဲ0 by 0ဒီပါလဲ indeterminate form indeterminate form indeterminate form တွေကိုကြော်ခြင်းရင် method ၄ခုတည်းက method ၄ခုတည်းကပြောကြသည် method ၄ခုတည်းကတစ်ခုသုံးရမယ် method ၄ခုတည်းကတစ်ခုသုံးရမယ်မဟုတ်ဘူးလားဟုတ်တယ်နော်အဲ့ method ဒီထဲမှာပေးထားတဲ့နော် limit က function ဒီပေးထားတဲ့ limit က function ဒီ square root တွေပါနေရင် rationalization ကိုသုံးမယ်နော်ပေးထားတဲ့ function ဒီဘာတွေပါနေရင်လဲ square root တွေပါနေရင် square root တွေပါနေရင် rationalization ကိုသုံးပါမယ်တဲ့ဒါမှတ်ထားမယ်နော်ပြန်ပြောမယ် limit ပု္ပ္ပစာတွက်တဲ့အခါမှာနံပါတ်1အရေးကြီးတာဒီ substitute အစားထိုးပါမယ်အစားထိုးလိုက်လို့ရလာတဲ့တန်ဖိုးတွေကဆိုလို့ရှိရင် indeterminate form ဖြစ်နေတယ်ဆိုရင်ပြောဘာစားလို့ method ၄ခုတည်းကတစ်ခုနဲ့3မှန်တယ်အဲ့လိုသုံးလိုက်ခြင်းအပြင်ဘာဖြစ်လာမလဲရရှိလာတာဒီ indeterminate form တွေကိုကျော်သွားမယ်ကျော်သွားပြင်ဆရာတို့ substitute ပြန်စားထိုးရပြီအဲ့တော့ဆရာတို့က rationalize လုပ်တာနဲ့ပတ်သက်လို့ပြောမယ်နော်အဲ့တော့ဥပမာပေါ့ a minus square root a minus square root b by 3ဆိုရင်သူ့ rationalize လုပ်တဲ့အခါကျရင်နော်ဒါမျိုးလေးတွေရှိတယ်နော်စန့်ကျင်ဘက်လက္ခဏာနဲ့မြှောက်ခြင်းအပြင် rationalization လုပ်တယ်လို့ပြောတယ်နော်ဒီမှာဆိုရင်တချို့ဟာဒီလိုမျိုးရှိတယ်ခဏနော်ဆိုလို့3 by square root of a minus square root of b အဲ့ဒါကိုဆရာတို့ rationalize လုပ်မယ်ဆိုရင်ဒါမျိုးလေးမှတ်က rationalize လုပ်တယ်ဆိုတာဘာမှတော့မခက်ဘူးb နော်ဒါဆရာခလေးငယ်လေးတွေရဲ့အတန်းပါဆရာ rationalization လုပ်တဲ့အပိုင်းကိုဆရာအသေးစိတ်သင်ပြီးတယ် rationalize လုပ်လိုက်တဲ့အခါကျရင်ဘာဖြစ်သွားမလဲ square root တွေပျောက်သွားမယ် rationalize ဆိုတာဘယ်ကနေဆင်းသက်လာလဲ rational number ကနေဆင်းသက်လာတယ်ဆိုတာသိရမယ်ဒါစီပြောရင်ဟာသင်္ချာရဲ့အခြေခံတွေဖြစ်တဲ့ဘာတွေထွက်လာမလဲဆိုလို့ရှိရင်ဒါ rational number irrational number တွေထွက်လာမှာဆိုတော့ဆရာဒီမှာအချိန်ကိုမပြောတော့ဘူးအချိန်ကိုငဲ့ညာတဲ့အပြင်ဒါတွေအဲ့ဒါတွေပြန်ပြောနေတာမင်းတို့ဘာဖြစ်သွားမလဲ cramming တွေဖြစ်ကုန်လိမ့်မယ်မဆိုင်နိုင်ရှောက်ထဲပြုတ်သိပ်ထဲဆိုအဓိကတွက်ရမယ် limit ကိုနားမလဲပဲဖြစ်တော့မယ်เนาะဒါတွေကတော့ဒါအတန်းငယ်မှာကိုယ့်အိမ်ကညီလေးညီမလေးရှင်ပြန်ပေးပါဒါပဲပြောချင်တယ်เนาะအဲ့တော့ကဲကြည့်အောင်ဒါဆိုရင်ဆရာတို့ဘာလုပ်မလဲဒီပု္ပ္ပစာကိုတွက်ဖို့ rationalize လုပ်မယ်အဲ့တော့ကြည့်မယ်เนาะ rationalize လုပ်တာအစားထိုးတာမဟုတ်သေးပါဘူးအဲ့ဒီအတွက်ကြောင့်ဘာလုပ်ရမလဲအဲ့ဒီအတွက်ကြောင့်ဘာလုပ်ရမလဲ indeterminate form
indeterminate form ကိုဘာလုပ်ရမလဲသုံးရမယ် sorry sorry အစားထိုးတာမဟုတ်တဲ့အတွက်ကြောင့် limit ဖြုတ်လို့မရသေးဘူးเนาะ sorry ငါလည်းနည်းနည်းတစ်ချက်လွတ်သွားတယ် okay အဲ့တော့ကြည့်အောင် okay ဒါဆို rationalize လုပ်မယ်ဆိုရင်ကဲပြောကြည့်ပါဘာတွေဖြစ်မလဲ x plus 3 ဟုတ်တယ် square root of x plus 3 minus ဟုတ်တယ် plus မှန်တယ်ပြောတော့ဘုရားနဲ့ဆိုတော့ square 5 minus x 5 minus x by minus square root of x plus 3 plus နားလေလား of x နားလေလား minus ကဲဒါဆိုဘာဖြစ်သွားမလဲကဲကြည့်အောင်ဟေးအားလုံးပဲเนาะဆက်ပြီးတော့ကြည့်ရအောင်ကဲဆက်ပြီးတော့ကြည့်မယ်เนาะဆရာတို့ limit x tend to 1 x tend to ဒီမှာဘာဖြစ်သွားမလဲ x plus 3 တကွင်း minus 5 minus x ကွင်းခါတာ 5 minus x ကွင်းခါတာလည်းကမဟုတ်ပါ x minus 1 x minus 1 square root of x plus 3 x plus 3 plus square root of 5 minus x 5 minus x နားလည်မယ်နော်ကဲဆက်ပြီးတော့ကြည့်မယ်ဆက်ပြီးတော့ကြည့်မယ် limit is 10 to 1ကဲအဲ့ကြည့်အောင်ဘယ်လောက်ဖြစ်သွားမလဲဘယ်လောက်ဖြစ်သွားဒီမှာဆိုလို့ရှိရင် x plus 3 minus 5 plus x by ပြောပါ x minus 1 by minus 1 into square root of 3 x plus plus 3 square root plus 5 minus x ကဲနားလည်နော်အဲ့ဒီမှာဆိုဘာဖြစ်သွားမလဲဆို limit x tend to 1ဒီမှာဆိုဘာဖြစ်မလဲ 2x minus 2 minus 2 by ခဏနော်ဆရာနည်းနည်းအပေါ်လေးတင်လိုက်မယ်ဒီမှာဆိုရင် x minus 1 x minus 1 square into root of square root of x plus 3 x plus 3 square plus root of 5 5 minus x ကဲဟုတ်လားအဲ့ဒီဘက်မှာဆိုဘာပုံထုတ်လို့ရမလဲကြည့်အောင် limit 2 into x minus 1 တော်လာပြီ 5 x minus 1 x minus 1 into square x root plus of 3 plus square root of 5 minus x ဒီနေ့ဖိုးကြီးနဲ့ဖွားဖွားကြီးစကားတွေပြောနေကြပြီအဲ့လိုမျိုးလှုပ်ဆန်းပါအဲ့မှာဒီကတင်ရတဲ့လူလည်းမမောမှာဟုတ်တယ်မလားနော်ပိုင်လင်းခန့်လည်းဒီနေ့စကားတွေပြောတယ်ပြောပိုင် square root ကတမိုးရဲထည့်လို့မရဘူး ဘယ်ကိုတမိုးရဲထည့်တာဒီကောင်နှစ်ခုလုံးတမိုးရဲထည့်တာလားမရဘူးလေတမိုးရဲထည့်လိုက်လို့ရှိရင်အားလုံးပေါင်းလို့ဖြစ်သွားမှာမရဘူးလေသိလားဘယ်လိုတော့ x tends to 1เนาะဒါဆိုပါလဲ2 by square 2 root by of square root of x plus 3 plus 3 plus x square 5 root of minus 8 5 minus x ကဲတော့ကြည့်အောင် x တန်ဖို့အစားသွင်းမယ်sorry ဟုတ်တယ် x တန်ဖို့အစားသွင်းမယ်နော်1နေအစားသွင်းမယ်ဒါဆိုဒီမှာ2အစားသွင်းပြီဆိုတော့ဘာဖြုတ်ရမလဲ limit တွေဖြုတ်လိုက်တော့ 2 by 2 plus 2 ဒီမှာ 1 by 2နားလေလားပြီးပြီဗျာသိစားပြတ်ပြီဒါပဲ rationalize လုပ်တဲ့ပုံစံလေးတွေကနာတွက်ဖို့လိုတယ်အဲ့ဒါမှဒီကောင်က rationalize လုပ်တာကိုကောင်းကောင်းနားလည်မှာပေါ့နော်ဒါကတော့ဒါ type 4တွေကဘယ်လောက်လဲဆိုရင်မေခွန်းနံပါတ်1ပေါ့နော်ခဏလေးနော်ဒါမေခွန်းနံပါတ်1ပေါ့အဲ့မေခွန်းနံပါတ်1ကိုဒါအခုဆရာတွက်ပြသွားနားလည်ရင်ဒါကိုယ့်ဘာကိုနောက်မှပြန်တွက်အခုလောလောဆယ်ဆရာတို့မေခွန်းနံပါတ်2လေးကိုဆရာတို့သွားမယ်မေခွန်းနံပါတ်2ကလည်းအဲ့ဒီတိုင်းပဲသူ့ရဲ့မေခွန်းကကြတော့ limit x tends to infinity ချင်းကပ်သွားမှာ infinity အနန္တအဆုံးအစမရှိချင်းကပ်မယ်လို့သူကပြောတယ်ဆရာပြပြောပါဆရာပါဆရာကြီးကမှာကျောင်းဝဲဖြိုးမှာ tablet ယူလို့တဲ့အေးယူတော့လေရတယ်
ရတယ် အဲ့ဒါစာသိမပြီးသေးဘူးလား ဒီတစ်ပုတ်ပြီးရင်ပြီးပြီလို့ဒီတစ်ပုတ်ပြီးပြီရပေးလိုက်ရတယ်ဆရာ recording လုပ်တာဒါဟိုကလောက်ရင်လောက်လိုက်နော်ဒါစင်လိုက်ရတယ်နော်စင်လိုက်ဒါရတယ်နော် okay ဟုတ် ကဲတော့သူရိယာနဲ့ဟိုဖိုးဖိုးကြီးနေရာကဲကြည့်အောင် ဝက်ဖြေတော့မလို့တဲ့ အေးရတယ်ယူလိုက်လို့ရတယ်နော်ရတယ်ကဲတော့ကြည့်အောင်နော်အဲ့တော့ဆရာတို့ပြောထားတယ် limit ပု္ပ္ပစာတွက်ရင်နံပါတ်1လောက်ရမယ့်အဆင့်ကဘာလဲ substitutions ကဘာလဲဒါအရေးကြီးတယ်လို့ပြောတယ်ဟုတ်ပြီ substitution ဟုတ်ပြီကဲအစားထိုးကြည့်ပါဘယ်လောက်ရမလဲ infinity by infinity ဟုတ်တယ်ဗျာကဲသူရိယာနားလည်လားဒါ infinity minus 4ဆိုပါလဲ infinity minus 3က infinity မြောက်တော့ infinity plus 1 infinity minus 7 infinity နဲ့ infinity နဲ့မြောက် infinity by infinity indeterminate form infinity by infinity ဆိုရင်ဆရာတို့ဘာလုပ်ရလဲ h power အကြီးဆုံးကိန်းနဲ့မစားရဘူးလားဟုတ်ဒီမှာ h power အကြီးဆုံးကိန်းပြောအောင် h power ဘယ်သူကြီးလဲဆရာတို့သိလားမသိဘူးအဲ့တော့ဘာလုပ်မလဲအရင်ဆုံးသိအောင်ဘာလုပ်မလဲဒါတွေကိုမြှောက်ချလိုက်ဒါရဲ့အရေးကြီးကဲဆရာကိုမြှောက်ပေးပါဆရာမင်းတို့မြှောက်တော့ပဲဆရာရေးမယ်နော်ဆရာကဆရာမမြှောက်တော့ကဲပြော a square minus 3 minus 7 minus 7 a plus 12ဟုတ်လားပြောဒါနောက်တစ်ခုက a square plus a square minus 6 plus minus 7နားလဲလားကဲဒါဆိုဆရာတို့ဘာလုပ်သွားပြီလဲအကြီးဆုံးကောင်မသိသွားဘူးလားသိသွားပြီအဲ့တော့ a tend to infinity by a square by a square minus 7 by a square plus 12 by a square by a square minus 6 by a square minus 7 by a အဲ့ square တော့ဒီကောင်ကြည့်မယ်1မကြံဘူးလားနော်အဲ့တော့ကဲအဲ့တော့ဒီမှာဆိုရင်ကဲအစားမထိုးသေးဘူးเนาะအစားမထိုးသေးဘူးခြေတင်တာတွေခြေတုံးပဲရှိသေးတယ်အဲ့တော့ဘယ်လောက်ဖြစ်သွားမလဲဆိုလို့ရှိရင်ဒါ1 minus 7 by 7 by a 12 by a square by a square 1 minus 6 by a minus 7 by a square ကဲတော့ကြည့်ရအောင်เนาะကဲအဲ့တော့ကြည့်မယ်ဘယ်လိုဖြစ်သွားမလဲအစားထိုးပြီဆိုလဲကလေးက7 by infinity ဆိုပါလဲ infinity ပိုင်းခြေ infinity ဖြစ်ရင်ပါလဲ0ဟုတ်တယ်နော်အဲ့တော့ကြောင့်ဒီမှာအစားထိုးတဲ့1 minus 0 plus 0 by 1 minus 0 minus 0အဲ့တော့ဘယ်လောက်လဲ1 by 1 equal to ဘယ်လောက် 1 by 1 နားလေလားဒါ type 40ပေါ့နော်ဒါ type 40ဆရာတော့ဒီနေ့ထိမင်းတို့သင်ချင်တာ type number 5ထိသင်ချင်တာဒါပေမဲ့ဟိုဟာနောက်နေ့မှဆရာဆက်ပြီးပြောမယ်เนาะအဲ type number 5ထိဆရာပြောပြီးသွားပြီဆိုရင်တော့ဒါ limit ကနည်းနည်းအတိုင်းအတာတစ်ခုထိတော့သူကပြီးပြီလို့ယူဆလို့ရတယ်ပေါ့နော်အဆင်ပြေလားဟာအဆင်ပြေလားဟုတ်ဆရာကဲအဲ့ဒါဆိုလို့ရှိရင်ကိုတပည့်တွေเนาะဒါကိုတပည့်တွေဒါမေကွန်းနံပါတ်လေးကူးပေါ့နော်မြင်ရလားမသိဘူးအားလုံးမေကွန်းပု္ပ္ပစာလေးတွေကူးပြီးတော့အရင်ဆုံး type 4လို့ခေါင်းစဉ်တက်တွက်เนาะအဆင်ပြေနော်အရင်သေးပါနော်ဒါဆိုရင်အဆင်ပြေသေးလားရောအဆင်ပြေလားအဲ့ဒါဆိုအဆင်ပြေလားနော်ကဲအဆင်ပြေတွက်ကြည့်ပါနော်